တဲဆုငိန်ထက်တာရဲစုကိုရနိုင်မဲ့အရေးချင်းတွေကိုတစ်ခုချင်းထုတ်ပြလိုက်တဲ့ JK Sophia အားလုံးပဲမင်္ဂလာပါဗီယက်နမ် page လေးကနေကြိုဆိုလိုက်ပါတယ် International 2025 ပြိုင်ပွဲမှာသွားပြိုင်တော့မဲ့နန်ခမ်းလှမဲ့ JK Sophia ကအစစရာကိုပြင်ဆင်နေပါပြီ Miss Grand International ကိုလာမယ့်အောက်တိုဘာလမှာကျင်းပတော့မှာဖြစ်ပြီး JK Sophia ကရုပ်ရည်ကိုပိုပြီးပြည့်စုံသွားအောင်နှာခေါင်းနဲ့သွားတွေကိုပြုပြင်လိုက်ပါတယ်ရုပ်ရည်နဲ့ပတ်သက်ပြီးဝေဖန်မှုတွေကိုသတိထားပြီးပြုပြင်လိုက်လို့ JK ကမြန်မာနိုင်ငံမှာဆွေးရစင်ကထက်ပိုလှလာတာပါအလှမဲ့ပြိုင်ပွဲတွေမှာသွားရောက်ရှင်ပြိုင်တဲ့အလှမဲ့တွေကမျက်နှာနဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုပြုပြင်ပြီးမှပဲသွားပြိုင်ကြပါတယ်အသက်22နှစ်အရွယ် JK ဟာမရန်ဆိုင်တော်ကယုံကြည်မှုရှိရှိရွေးချယ်ခံရတဲ့အလှမဲ့ဖြစ်ပြီးတဲဆုငိန်နဲ့နီနီလေးရင်တို့ရဲ့စံချိန်ကိုချိုးနိုင်ပါမလားဆိုပြီးစောင့်ကြည့်နေကြပါတယ်တဲဆုငိန်နဲ့နီနီလေးရင်ထက်တာလွန်ဖို့ဆိုရင်တော့ JK ကဝင်းနာစုကိုရမှာပဲစံချိန်ကိုချိုးနိုင်မှာဖြစ်ကောင်စုမရလာရင်လည်းဝေဖန်မှုတွေကိုခံရမှာဖြစ်ပါတယ်အခြားနှစ်နဲ့မတူပဲ JK အတွက်ဖိအားများတဲ့ပြိုင်ပွဲဖြစ်ပေမဲ့လုံနိုင်မယ်ဆိုတာကိုယုံကြည်မှုအပြည့်ရှိနေတာပါ JK Sophia ကပြိုင်ပွဲမတိုင်ခင်မှာတော့အရေးချင်းတွေကိုထုတ်မပြသေးပဲပြိုင်ပွဲနီးလာတဲ့အချိန်မှသာတစ်ခုပြီးတစ်ခုအရေးချင်းတွေထွက်လာပါတယ်လွန်ခဲ့တဲ့ရက်က JK ရဲ့ public speaking ကအရန်ကောင်းနေလို့သူ့ကိုအားမပေးဘူးလို့ဆုံးဖြတ်ထားတဲ့သူတွေတောင်စိတ်ဝင်စားလာကြတာပါ JK က MGI ရဲ့ motto ဖြစ်တဲ့ Stop the War ဆိုတဲ့ခေါင်းစဉ်နဲ့အညီတည်တည်ငြိမ်ငြိမ်ပြောသွားခဲ့ပါတယ်မငြိမ်းချမ်းမှုတွေရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုကျွမ်းကျင်ကျင်ပြောသွားနိုင်တာကြောင့် JK ကိုချီးကျူးနေကြပါပြီပြိုင်ပွဲနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုပြောပြသွားနိုင်ပြီးအလောက်မဲ့တယောက်ကနိုင်ငံကိုစားပြုနိုင်မယ်ဆိုတာနဲ့လည်းကိုက်ညီနေပါတယ်ပြိုင်ပွဲမစခင်မှာတော့ JK ကစကားတွေအများကြီးမပြောထားပဲအလုံးနဲ့ပဲစူးစမ်းပြနေကပြိုင်ပွဲနီးကပ်လာတာနဲ့အမျှသူမရဲ့စူးစမ်းအထောက်မှုတွေကလည်းပေါ်လွင်လာပါတယ်အရင်ကတော့ရုပ်ရည်စကားပြောစွမ်းရည်နဲ့ပတ်သက်ပြီးဝေဖန်ခံရပေမဲ့ JK ကအပြည့်စုံပြင်ဆင်ပြီးမှပေါ်ထွက်လာခဲ့တာပါ JK ကအင်္ဂလိပ်စကားပြောတဲ့အခါမှာတဘာဝကျပြောတတ်သူဖြစ်ပြီးယုံကြည်မှုလည်းအပြည့်ရှိနေပါတယ်အလောက်မဲ့ရီထဲမှာတဲဆုငင်းကိုပဲအကောင်းဆုံးလို့ထင်မှတ်ထားကြပေမဲ့တကယ်တော့ JK ကလည်းခေသူတယောက်တော့မဟုတ်ဘူးရှင် public speaking ဆိုတာဒီလိုပြောနိုင်တာကိုဆိုလိုတာဖြစ်လို့ JK တယောက်ပြိုင်ပွဲမှာလည်းမျက်နှာပွင့်နိုင်မဲ့သူဆိုတာသိကြနေပါပြီတချင်းလဲဆိုတတ်တဲ့အပြင်အကလည်းကျွမ်းကျင်ပြီး public speaking မှာလည်းထူးချွန်နေတာပါအခြားသောအလှမဲ့တွေက public speaking တွေကိုပြောရင်းနဲ့မှန်ပါသွားတာကြောင့်ရန်တွေ့သလိုဖြစ်နေပေမဲ့ JK ကတော့တည်ငြိမ်အေးဆေးစွာပြောသွားနိုင်ခဲ့တာပါJK ရဲ့အရေးအချင်းတွေကမနှဲတာကြောင့်အားပေးခြင်းကြပေမဲ့မြန်မာပြည်သက်တွေကနဝတ်နဲ့အကြီးကျယ်ပြဿနာတက်ထားပါတယ်စုရဖို့ဒေါ်လာတန်းချီ voting တွေပေးထားပြီးမှစုမရလာတဲ့အတွက်နဝတ်ကိုမြန်မာပြည်သက်တွေကအခုထိမကျင့်တတ်ကြပါဘူး Miss Grand International ပွဲအတွက် JK ကစူးစမ်းနေပေမဲ့မြန်မာပြည်သက်တွေကနဝတ်ရဲ့အကြောင်းကိုသိသွားပြီဖြစ်တာကြောင့်အားမပေးချင်တော့ပဲ JK ကိုလည်းနှမျောနေကြပါတယ်မရန်ဆိုင်တော်ကလည်းဆရာပီတာသူဖြစ်ပြီး JK အတွက်အစွမ်းကုန်ပတ်မိုးပေးနေတာပါဒါကြောင့် JK ကဒီနှစ်မှာနီနီလေးရင်နဲ့သိစုငိန်တို့ထက်တာလွန်တဲ့စုကိုလည်းရလာနိုင်ပါသေးတယ် National Director ဖြစ်တဲ့မရန်ဆိုင်တော်ကတော့စိတ်မပြတ်ပဲဘယ်ရလကိုပဲဖြစ်ဖြစ်လက်ခံမှာဖြစ်တယ်လို့ပြောထားတာပါအလှမဲ့ကတော်ပြီး public speaking မှာပါအဆင့်တန်းရှိပြောနိုင်တာကြောင့်လွန်ခဲ့တဲ့နှစ်ကလိုအဆက်ကွဲလာမယ့်အဖြစ်ကိုတော့မကြုံရနိုင်ပါဘူး Miss Grand International မှာသွားပြိုင်မဲ့ JK ကဒီနှစ်မှာစုတွေရလာနိုင်ပါမလားဆိုတော့ comment မှာအမြင်လေးတွေပြပြခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီး celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါဦးနော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ